ချစ်ရေးနဲ့ပတ်သက်လာရင်မလို့နိုင်ကြလေအဲ့လိုမျိုးအချက်ကိုလည်းမရှိသလိုဟိုဒီဇိုင်းပါလဲထားဖို့လည်းအစီအစဉ်မရှိဘူးအဲ့တော့ကိုကဒီဇိုင်းလည်းထားခဲ့ဘူးလေဒီအချက်လည်းထည့်ခဲ့ဘူးလေအချက်လည်းခံခဲ့ရဘူးလေအဲ့လိုမျိုးဆိုတော့လုံးလုံးနေပါပြီအဲ့တော့ခဏခဏကွဲတယ်ချင်းတယ်ကွဲခဲ့မယ်ချင်းတယ်ရှင်လေကိုကကိုစစ်ပင်မဲ့လေဟိုအဆင်မပြေတာကြီးရှိတယ်အဲ့လိုမျိုးပေါ့နော်ဆက်ပြီးတော့လဟိုဆက်သွားလို့မရတာမျိုးကြီးရှိရခါတာအဲ့လိုဒီချစ်ကိုအဆုံးသတ်လိုက်ရတာမျိုးကြီးရှိခဲ့ဘူးလေဟိုဘလောက်ပဲအချစ်ချစ်ဒါတက်ကဟိုသူတို့ကမွေးရတဲ့တယောက်ခဲဟိုဒီစကားလူတိုင်းရဲ့ကြောက်မှာမမွေးတဲ့မကလည်းတယောက်သေတဲ့တယောက်ခဲဖြစ်မှာပဲအဲ့တော့ကိုတယောက်ခဲဟိုတယောက်ခဲလဲနေတတ်တယ်ရတ္တနိုင်ရဲ့အဲ့လိုမျိုးဟိုအထီးမကြအောင်ဆိုရဟာကိုအထီးကကိုတရားလဲနေတတ်တော့ဘာအရေးကြီးတာလို့ထင်တယ်ဒီတန်တန်ထဲမှာပေါ့နော်ဒီ2019ကနေ19ပုံစံညနေဒီ2010ထဲမှာဆိုတော့တော်တော်လေးဟိုအခြေအနေနဲ့ပတ်သက်တာလို့ဒီဖြစ်လို့ဟိုအများလုံးပဲဖြစ်ဖြစ်တော်တော်လေးမကျွေးဖြစ်သွားတယ်လို့ကိုကကိုထင်တယ်ဘာလို့လဲဆိုတော့ဒီ2019ဆန်စားခဲ့ရတာရှိအဆင်မပြေခဲ့ရတာရှိရဲ့အများအဲ့လိုမျိုးခံရပြီးပြီအဲ့လိုဖြတ်တန်းခဲ့ရပြီအဲ့မှာလဲစိတ်ဆက်တွေလည်းအရန်လဲကြာနေဘူးရယ်ဘလောက်ကြည့်လဲဆိုကိုအဆုံးစီရင်အဲ့လိုပေါ့နော်လုံးဝဒီဒေါကိုင်ကနေခြင်းစိတ်မရှိဘူးဆိုတော့အနေထားမျိုးထိအောင်ဖြစ်ခဲ့ဘူးလေအဲ့လိုမျိုးအဲ့ဟာကိုကောင်းကောင်းလေးဖြတ်ကျော်ခဲ့ရတာဆိုတော့အဲတော်တော်လေးစိတ်ကခိုင်မာနေလို့ခိုင်မာနေမဖြစ်ပါဘူးနော်တွေးလဲတွေးတတ်သွားတယ်ဟိုတချို့တော့အရာရာကိုကကိုမဖြစ်ချင်မှန်းနဲ့လဲဖြစ်ခဲ့ရမျိုးတွေဆိုတော့အဲ့လိုမျိုးလက်ခံရမယ်ဆိုတာသိပါတယ်။အာအဲ့လိုအချင်းနဲ့ပတ်သက်ပြီးတော့အဲ့လိုမယူရဆန်တော့မလုပ်ခဲ့ဘူး။ဘာလို့လဲဆိုတော့ဟိုတွေကဟိုနည်းကောင်းကောင်းနဲ့မပါဘူး။ဒါကတော့မယူရဆန်တာပြီးတော့မလုပ်ခဲ့ဘူး။ဟိုဒါမဲ့လူဆိုတော့လည်းဒါကိုလည်းသွေးနဲ့ကိုသားနဲ့ကိုပဲလေ။အဲ့တော့ချစ်တတ်တယ်။ခံစားတတ်တယ်။နားလဲနားကျင်တတ်တယ်။ဒါမဲ့ခုဒီနောက်ပိုင်းမှာတွေးလိုက်ကြတာလွတ်လွတ်သိရမယ်အဲ့ဒါလွတ်လွတ်သိရမယ်လို့ထင်တဲ့ခါကြရင်လည်းအမ်မပြေရမယ်ဆိုတဲ့ဟာမျိုးနားလည်ပါရဲ့ပေါ့နော်ပြီးတော့အဓိကခွင့်လွတ်တဲ့ခွင့်လွတ်ပေးနိုင်တဲ့စိတ်မျိုးအဲ့ဒါမျိုးမွေးတတ်တာဟာလေးတဲ့ကိုကဘာမှအမားမလုပ်ဘူးအပြင်ဟိုကိုကိုကိုတော့ကိုကတော့ထင်တာပေါ့နော်ကိုအပြင်မလုပ်ဘူးအမားလည်းမလုပ်ခဲ့ဘူးလို့ထင်ပေမဲ့ဟိုကိုအကောင်းဆုံးလုပ်ခဲ့ကိုအကောင်းဆုံးနေပြီးရအကောင်းဆုံးလုပ်ဟိုနေခဲ့ပြီးပြင်မဲ့ဟိုအပြစ်ချာခံလိုက်ရတာမျိုးတွေရှိတယ်အဲ့ဒါမျိုးတွေဆိုလို့ရှိရင်တော့အရင်ကဆိုရင်တော့မခံနိုင်ဘူးဒါပေမဲ့နောက်ပိုင်းကျတော့ဟောဒါကိုကတော့ဒီလိုတွေးပြင်မဲ့သူများကဒီလိုတွေးချင်မှတွေးမှာအဲ့လိုမျိုးဆိုတော့သူတို့ရဲ့စိတ်ကိုလည်းနားချင်ပြီးဖို့လည်းကြိုးစားလိုက်တယ်သူတို့ရဲ့ဖြစ်တည်မှုနဲ့သူတို့ဟိုဆုံးဖြတ်ချက်ဆိုတာကိုလည်းနားလည်ပြီးကိုကြိုးစားခဲ့တာပေါ့နော်အဲ့ဒါကြတော့အချင်းနဲ့ပတ်သက်လို့ရွေးချယ်တာဟိုအချင်းနဲ့ပတ်သက်ရိုင်းမခံစားလိုက်တာကောင်းတယ်ပေါ့နော်ဒါပေမဲ့ကိုငကိုတွေကသဘောကျတာမျိုးဆိုလို့ရှိရင်ဟိုကိုထက်တက်ရင်းကျက်တဲ့လူမျိုးသဘောကျတာရင်းကျက်ပြီးအဲ့လိုတည်ငြိမ်တဲ့ထောက်ကြလေးမျိုးသဘောကျတာအဲ့လေအရင်ကလေအင်တာဗျူးမှာလည်းဖြစ်ပါတယ်လို့ပြောကြလေးဆိုတော့အဲ့လိုတည်ငြိမ်ရင်းကျက်တဲ့ပုံစံမျိုးလေးသဘောကျတယ်အဲ့အဲ့လိုမျိုးပဲကျတော့ထင်တယ်အရန်ကိုရင်းချက်တင်းမြေအရန်ကိုရင်းချက်ပြီးငြိမ်နေရလို့ထင်တယ်ဒါဟာလေးတိုင်းအော်ငါချစ်ကောချစ်တတ်သေးရဲ့လားဟိုမချစ်တတ်တော့လားဒါမှမဟုတ်အပြူကြီးစိတ်ပဲအရန်ဝင်နေရလားပြောတော့ဆက်ပြောင်းဖြစ်နေတဲ့အနေအထားမျိုးအောင်ဖြစ်လာတယ်ဟိုအရန်တင်းငြိမ်သွားတယ်လို့ထင်တယ်တုံတောင်လဲစိတ်မလုံချတတ်ဘူးတုံတောင်လဲအဲ့လိုမျိုးဟိုကိုယ်အဲ့လိုမျိုးလိုက်လို့လဲအဲ့လိုဟိုလိုက်ကြလို့သဘောကျတာလို့အဲ့လိုကိုယ်ဟိုဟာဖြစ်ကြမျိုးလဲတော်ရုံနဲ့စိတ်မလုံချတတ်တော့အာနည်းနည်းတည်ငြိမ်သွားရလို့ပဲပြောရမှာအရင်ခံစားချက်တွေပဲပြင်သွားရလို့ပြောရမှာဆိုပေါ့နော်အဲ့လိုပြောဖြစ်သွားတယ်အဲ့ဒါတော့အဓိကလေဟိုတငယ်ချင်းတွေတငယ်ချင်းညာသစီဖုန်းခေါ်တာမနဲ့မိုးလင်းလို့ညတာအဲ့ရောမထားဘူးအဲ့ဟို group chat လေးဆိုတာတင်းနေအဲ့လို group chat ရှိရဲ့အဗီယိုပေါက်ခေါ်ပြီးဘာအနေလုံးလဲအဲ့ဗီယိုကဖွင့်လာတယ်အဲ့လိုမျိုးအဲ့ဒါကြောင့်လည်းပါမယ်ထင်တယ်ဟိုဒီအခြေအနေနဲ့ပတ်သက်လို့တိတ်ပြီးတော့ဒီထောက်ငါနဲ့ပတ်သက်လို့သိပြီးခံစားချက်မရှိတော့ဘူးမလိုအပ်တော့ဘူးလို့ထင်သွားတာညီမတငယ်ချင်းတွေအကြောင်းကိုပါမှာပေါ့နော်အဲ့တငယ်ချင်းကအရင်ကိုချစ်ပေးတယ်ခူးဆိုင်ပေးတယ်ဟိုအမြဲတမ်းကိုနားမှာရှိနေတယ်လို့မျိုးဟိုခံစားချက်မျိုးပေးနိုင်တယ်ဆိုတော့သ
รู้เรื่องจังไหมผิวพี่อะรู้เรื่องจังไหมรู้สึกเรื่องว่าแต่ตัวพี่ตัวยังยิ้มใส่เลยจ้ะอะไรจ้ะมาหูดีทั้งงานแต่รู้ว่ารู้ยิ้มใส่จานรู้ว่าไม่หูไม่ชิวเนาะตั้งเงี้ยงานไม่ใช่แน่ด้วยเนาะตั้งเงี้ยเจนี่เนี่ยน้ำมาชิวอะไรอ่ะคู่โซโลชันเลยที่จอยมาหูถ้ารู้ก้าวเสร็จที่หูนี่เนี่ยเลิกดีสุดแล้วที่พี่เห็นใช่ไหมยัดท้ายเชียร์เลิกท้ายหายสุดโลชินเลยเบรกหัวชาบยามไม่หายด้วยกงน้องอ่ะหูปลาหัวไม่พี่บุญคุณยี่เนี่ยต้องชมเนี่ยบอกน้องเชียร์เนี่ยอะไรไม่พี่เนี่ยขามาเรามาเลยดีกว่าฟิสิกส์เลยเต็มยอดเบรกจะเนี่ยหรือที่ด้วยหูที่ด้วยวิญญาณใช่ไหมอาปีนี่ชาเลยด้วยที่ทุกอย่างจะมาเลยพี่อารมณ์เลยคิวใส่จ้าวจะมาเนี่ยปัจจัยตัวเลยคิวใส่จ้าวผู้ชายอยากคิวใส่จ้าวใส่จ้าเลยไม่จ้าวเนี่ยที่จ้าลายอยู่กองลงดูเชียนใส่เพชรมาเลยพี่เนี่ยเลยด้วยจะมาดีเลยกองลงโอ้